မင်္ဂလာပါခင်ဗျာ automotive online training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးချင်တာကတော့2002 Toyota 4Runner ရဲ့ engine control system နဲ့ပတ်သက်ပြီးတော့ရှင်းပြပေးချင်တာပဲဖြစ်ပါတယ်ဒါကတော့ engine control system ရဲ့ wiring diagram ပဲဖြစ်ပါတယ်ဒါကတော့ဖြူတွေပါဒါကတော့ EFI ရဲ့ 20A ဖြူပဲဖြစ်ပါတယ်ဒါကတော့ stock light ရဲ့ 10A ဖြူပဲဖြစ်ပါတယ်ဒါကတော့ stock light switch ပဲဖြစ်ပါတယ်ဒီနေရာကတော့ ignition key ပါကားတော့ပဲဖြစ်ပါတယ်ဒါကတော့ EFI ရဲ့ relay ပဲဖြစ်ပါတယ်ဒီနေရာကတော့ junction connector ပါဒီနေရာလေးကတော့ circuit opening relay ပဲဖြစ်ပါတယ် EFI system မှာအရင်ရေးပါတယ် relay တစ်ခုပဲဖြစ်ပါတယ်ဒီနေရာကတော့ 30A AM2 ဖြူပဲဖြစ်ပါတယ်ဒီနေရာကတော့ junction connector ပဲဖြစ်ပါတယ်ဒါကတော့တိုင်ကီထဲမှာရှိနေတဲ့ fuel pump ပဲဖြစ်ပါတယ်ဒီနေရာကတော့ power source ဖြစ်တဲ့ battery ပါဒါကတော့ injector တွေပဲဖြစ်ပါတယ် injector ကတော့အားလုံးပေါင်း6လုံးပဲဖြစ်ပါတယ်ဒါကတော့ number 1 ပါဒါက number 2 ပါဒါကတော့ number 3 ပါဒါကတော့ number 4 ပါဒါကတော့ number 5 ပါဒါကတော့ number 6 injector ပဲဖြစ်ပါတယ်ဒီဝါယာကတော့ battery ကလာတဲ့ဝါယာပဲဖြစ်ပါတယ်ဒီဝါယာတွေအကုန်လုံးကတော့ ECU ကလာတဲ့ဝါယာတွေပဲဖြစ်ပါတယ် injector တွေကို ECU ကနေပြီးတော့ထိန်းချုပ်ပြီးတော့ ground ချပေးတာပဲဖြစ်ပါတယ်ဒါကတော့ engine control ECU လို့ခေါ်တဲ့ computer box ပဲဖြစ်ပါတယ်ဒါကတော့ computer box ကိုဝင်တဲ့ plug B ဆိုတဲ့အစာပဲဖြစ်ပါတယ်ဒါကလည်း battery ကနေပြီးတော့ computer box ကိုဝင်တဲ့ BADD ဆိုတဲ့အစာပဲဖြစ်ပါတယ်ဒါကတော့ MAF လို့ခေါ်တဲ့ mass airflow meter ပဲဖြစ်ပါတယ် mass airflow meter မှာဆိုရင်တော့အားလုံးပေါင်း5စာရှိပါတယ်ဒါကတော့ plug B အစာပဲဖြစ်ပါတယ် plug B အစာဖြစ်တဲ့အတွက်တွဲဖို့ရောက်ရှိနေမှာပဲဖြစ်ပါတယ်ဒါကတော့ TH ပါဒါကတော့ VG ပဲဖြစ်ပါတယ်ဒါကတော့ E2G ပါဒါကတော့ E2 ပဲဖြစ်ပါတယ် MES sensor မှာကတော့ air temperature sensor ကိုပေါင်းထည့်ထားတာပဲဖြစ်ပါတယ် TH နဲ့ E2 ကတော့ temperature sensor ပဲဖြစ်ပါတယ် plug B VG နဲ့ E2G ကတော့ MES sensor အတွက်ပဲဖြစ်ပါတယ်ဒါကတော့ throttle position sensor ပဲဖြစ်ပါတယ် throttle position sensor ကတော့အားလုံးပေါင်း4စာရောက်ရှိနေမှာပဲဖြစ်ပါတယ်ဒီနေရာကတော့ accelerator position sensor ပဲဖြစ်ပါတယ် lever sensor ပါဒီ wiring diagram မှာကတော့ကျိုးရဲ့ color တွေကိုတွေးရှိနိုင်တယ်လို့ကျိုးရဲ့ဘေးနားမှာလည်း colorကုတ်လေးတွေကိုလည်းရေးထားတာပဲဖြစ်ပါတယ်ဒီနေရာမှာကတော့ L လို့ရေးထားပါတယ် L ဆိုတာကတော့ blue ပဲဖြစ်ပါတယ်ဒီနေရာမှာကတော့ LB လို့ရေးထားပါတယ် LB ဆိုတာကတော့အပြာပေါ်မှာအနက်ဆင်းပဲဖြစ်ပါတယ်ဒီနေရာမှာကတော့ BL လို့ရေးထားပါတယ် BL ဆိုတာကတော့ black နဲ့ blue ပဲဖြစ်ပါတယ်အနက်ပေါ်မှာအပြာဆင်းပဲဖြစ်ပါတယ်ဒီနေရာမှာကတော့ GY လို့ရေးထားပါတယ် GY ဆိုတာကတော့ green နဲ့ yellow ပဲဖြစ်ပါတယ်အစိမ်းပေါ်မှာအဝါဆင်းပဲဖြစ်ပါတယ် ECU မှာဆိုရင်လည်းသက်ဆိုင်ရာပင်နံပါတ်တွေကိုရေးထားတာပဲဖြစ်ပါတယ်ဒီနေရာမှာကတော့ A လို့ရေးထားပါတယ်ဒီနေရာမှာကတော့ B လို့ရေးထားပါတယ်ဒီနေရာမှာကတော့ E လို့ရေးထားတာပဲဖြစ်ပါတယ် A တွေ B တွေ E တွေကတော့ connector နံပါတ်တွေပဲဖြစ်ပါတယ်သက်ဆိုင်ရာ A တွေ B တွေ E တွေကိုဘေးနားမှာလည်းကြည့်လို့ရပါတယ် A ဆိုတာကတော့ E9 ပဲဖြစ်ပါတယ် E9 socket ပါ B ဆိုတာကတော့ E10 socket ပဲဖြစ်ပါတယ် C ဆိုတာကတော့ E11 socket ပါ D ဆိုတာကတော့ E12 socket ပဲဖြစ်ပါတယ် E ဆိုတာကတော့ E14 socket ပဲဖြစ်ပါတယ် wiring diagram မှာဒီ socket တွေရဲ့နံပါတ်အလိုက်ကိုလည်းပင်နံပါတ်တွေရေးထားတာပဲဖြစ်ပါတယ်ဒါကြောင့်မို့ ECU ရဲ့ပင်နံပါတ်တွေကိုသိကျင်နေဆိုရင် E9 နဲ့ E10 တွေမှာတွားကြည့်ပေးရမှာပဲဖြစ်ပါတယ်ဒီမှာရှိနေတဲ့ TH ကတော့ A ရဲ့13ပဲဖြစ်ပါတယ် A ရဲ့13ဖြစ်တဲ့အတွက် E9 ရဲ့ပင်နံပါတ်73ပဲဖြစ်ပါတယ်ဒါကတော့ VG ပဲဖြစ်ပါတယ် VG ကတော့ A ရဲ့12ပဲဖြစ်ပါတယ် A ရဲ့12ဖြစ်တဲ့အတွက် E9 ရဲ့ပင်နံပါတ်12ပဲဖြစ်ပါတယ်ဒါကတော့ MIEN ပဲဖြစ်ပါတယ် MIEN က E ရဲ့4ပဲဖြစ်ပါတယ် E ကတော့ E14 ပဲဖြစ်ပါတယ် E14 ရဲ့ပင်နံပါတ်4ပဲဖြစ်ပါတယ်ဒါကတော့ plug B ပဲဖြစ်ပါတယ် plug B ကတော့ E ရဲ့1ပဲဖြစ်ပါတယ် E ဖြစ်တဲ့အတွက် E14 ရဲ့ပင်နံပါတ်1ပဲဖြစ်ပါတယ်ဒါကြောင့်မို့ E14 ရဲ့ပင်နံပါတ်1ကိုတိုင်းတာကြည့်လိုက်တဲ့အခါမှာတွဲဖို့ရောက်ရှိနေမှာပဲဖြစ်ပါတယ်ဒါကတော့ injector တွေရဲ့ပင်နံပါတ်တွေပဲဖြစ်ပါတယ် injector တွေက ECU ကိုဝင်နေဆိုရင် injector 1ကတော့ shut 10နဲ့ဝင်ပါတယ် injector 2ကတော့ shut 20နဲ့ဝင်ပါတယ် injector 3ကတော့ shut 30နဲ့ဝင်ပါတယ် injector 4ကတော့ shut 40နဲ့ဝင်ပါတယ် injector 5ကတော့ shut 50နဲ့ဝင်ပါတယ် injector 6ကတော့ shut 60နဲ့ဝင်ပါတယ်ဒီလိုပုံစံမျိုး shut နဲ့ဝင်လာတယ်ဆိုရင်တော့ injector နံပါတ်တွေဆိုတာသိရမှာပဲဖြစ်ပါတယ်ဒါကတော့ part neutral switch ပဲဖြစ်ပါတယ် auto car ဖြစ်တဲ့အတွက် part neutral switch ကပါလာတာပဲဖြစ်ပါတယ်ဒါကတော့ P switch ပါဒါကတော့ N switch ပဲဖြစ်ပါတယ် engine နှိုးဖို့အတွက်က STA ဆိုတဲ့ signal လိုအပ်ပါတယ် STA signal က gear တန်ရဲ့ position switch ကလာတာပဲဖြစ်ပါတယ် gear တန်ကို parking သို့မဟုတ် neutral မှာထားပေးရမှာပဲဖြစ်ပါတယ် parking သို့မဟုတ် neutral မှာထားမှသာ engine ကနှိုးလို့ရမှာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ STA signal ကို ECU ကယူတာပဲဖြစ်ပါတယ် STA signal ရမှသာ starter motor ကိုလှည့်လို့ရမှာပဲဖြစ်ပါတယ်ဒါကတော့ part neutral position switch ရဲ့ LAN လေးပဲဖြစ်ပါတယ်ဒီနေရာကတော့ knocking sensor ပဲဖြစ်ပါတယ် knocking sensor မှာဆိုတော့ဒီလိုပုံစံမျိုးကာဘာတွေအုပ်ထားတာပဲဖြစ်ပါတယ်ဒါကတော့ knocking sensor ရဲ့ number 2ပဲဖြစ်ပါတယ်ဒါကတော့ knocking sensor number 1ပဲဖြစ်ပါတယ် knocking sensor ရဲ့ပင်နံပါတ်တွေကို KNK နဲ့ရေးပါတယ် knocking sensor number 1ဖြစ်တဲ့အတွက် KNK1 ပဲဖြစ်ပါတယ် knocking sensor number 2ဖြစ်တဲ့အတွက် KNK2 နဲ့ရေးပါတယ်ဒါကတော့ data link connector တွေပဲဖြစ်ပါတယ်အလွယ်ဆုံးပြောမယ်ဆိုရင်တော့ CAN line တွေပဲဖြစ်ပါတယ်ဒါကတော့ air fuel ratio sensor ပဲဖြစ်ပါတယ် air fuel ratio sensor ဆိုတာကတော့ exhaust pipeline မှာရှိနေတဲ့ sensor ပဲဖြစ်ပါတယ်1 2 3
3-4ဆိုပြီးတော့ကြိုးလေးစားနဲ့လာတာပဲဖြစ်ပါတယ်နံပါတ်2အစားကတော့တွဲဖို့ power supply ပေးတဲ့အစားပဲဖြစ်ပါတယ်နံပါတ်1အစားကတော့ heater ရဲ့ ground အစားပဲဖြစ်ပါတယ်နံပါတ်3နဲ့နံပါတ်4ကတော့ sensor အစားပဲဖြစ်ပါတယ် sensor အစားကိုတော့ကာဘာအုပ်ထားတာပဲဖြစ်ပါတယ်ဒါကတော့ heated oxygen sensor လို့ခေါ်တဲ့ oxygen sensor ပဲဖြစ်ပါတယ် oxygen sensor ကိုတော့ band 1 sensor 2မှာတက်ထားတာပဲဖြစ်ပါတယ် band 1 sensor 2ဆိုတာကတော့ကြောက်စကားရဲ့နောက်မှာတက်ဆင်ထားတာကိုဆိုလိုခြင်းပဲဖြစ်ပါတယ် oxygen sensor မှာဆိုရင်လည်း plug B ကတော့တွဲဖို့ပေးတဲ့အစားပဲဖြစ်ပါတယ်နံပါတ်1အစားကတော့ heater ရဲ့ ground ပဲဖြစ်ပါတယ် ECU က ground ချပေးတာပဲဖြစ်ပါတယ်နံပါတ်3နဲ့နံပါတ်4ကတော့ oxygen sensor ရဲ့ sensor band channel ပဲဖြစ်ပါတယ် oxygen sensor ကို ECU ထဲဝင်တဲ့အခါမှာ 8T2B OH2B ဆိုပြီးတော့ဒီလိုပုံစံမျိုးဝင်တာပဲဖြစ်ပါတယ် F-fuel ratio sensor ကိုတော့ ECU ထဲဝင်တဲ့အခါမှာ AN1+, AN1- 8DAF ဆိုပြီးတော့ဝင်တာပဲဖြစ်ပါတယ်ဒါကတော့ ECU ရဲ့ကိုဝင်တဲ့ပင်တွေရဲ့အတူကောက်တွေပဲဖြစ်ပါတယ်ဒါကတော့ crankshaft position sensor ပဲဖြစ်ပါတယ်ဒါကတော့ camshaft position sensor ပါ crankshaft position sensor ကလည်းနှစ်ဆလုံးက ECU ထဲကိုဝင်တာပဲဖြစ်ပါတယ် camshaft position sensor ကလည်းနှစ်ဆလုံးက ECU ထဲဝင်တာပဲဖြစ်ပါတယ်ဒီနေရာမှာအနေငယ်ထူးခြားတာကတော့ camshaft position sensor နဲ့ crankshaft position sensor တွေရဲ့နံပါတ်2အစတွေကတနေရာမှာသွားပေါင်းတယ်ပေါင်းပြီးသွားတဲ့အခါမှာ N- ဆိုပြီးတော့ ECU ထဲကို B21 အနေနဲ့ဝင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ဒီနေရာမှာပြတ်နေတယ်ဆိုရင်တော့ camshaft position sensor ကို crankshaft position sensor ကိုကုတ်ကတက်နေမှာပဲဖြစ်ပါတယ်ဒါကတော့ ECU ရဲ့ ground ပဲဖြစ်ပါတယ် E1 E01 E03 E02 E04 ME01 ဆိုပြီးတော့ ECU ရဲ့ ground တွေအကုန်လုံးကပေါင်းပြီးတော့ဒီနေရာမှာ ground ချပေးတာပဲဖြစ်ပါတယ်ဒါကတော့ ECU ရဲ့ဘုံ ground ပဲဖြစ်ပါတယ်တခြားသော line တွေကလာတဲ့ ground တွေကလည်းဒီနေရာမှာလာပြီးတော့စုမယ်စုပြီးတော့ ground ချပေးတာပဲဖြစ်ပါတယ် ECU ဆိုတဲ့ဘုံ ground ကိုတော့ဘယ်နေရာမှာ ground ချတာလဲဆိုတာကိုအညွှန်းမှာကြည့်ရှုနိုင်ပါပဲဖြစ်ပါတယ်ဒါကတော့ junction connector ပဲဖြစ်ပါတယ် junction connector ရဲ့ ground အနေနဲ့ကလည်း IF က ground ချတာပဲဖြစ်ပါတယ် IF ဖြစ်တဲ့အတွက် dashboard ရဲ့နောက်မှာ ground ချထားတာပဲဖြစ်ပါတယ်ဒါကတော့ ignition coil တွေပဲဖြစ်ပါတယ်ဒါကတော့ ignition coil number 1ပါဒါကတော့ ignition coil number 2ပါဒါကတော့ ignition coil number 3ပဲဖြစ်ပါတယ် ignition system နဲ့ပတ်သက်ပြီးတော့ ignition system ရဲ့ circuit diagram မှာအသေးသေးကြည့်ရှုနိုင်မှာပဲဖြစ်ပါတယ်ဒါကတော့ engine control ဖြစ်တဲ့အတွက် ignition system ကိုအကြမ်းမြင့်ထည့်ထားတာပဲဖြစ်ပါတယ် engine control ရဲ့ circuit diagram မှာဆိုရင်ဒါကတော့ power source လို့ခေါ်တဲ့ battery ပဲဖြစ်ပါတယ် battery ကလာတဲ့လျှပ်စစ်က 30A AM2 ဆိုတဲ့ဖြူကိုရောက်မယ်30A AM2 ဆိုတဲ့ဖြူကိုဖြတ်ပြီးသွားတဲ့အခါမှာကားတော့ကိုရောက်ရှိမှာပဲဖြစ်ပါတယ်ကားတော့က IG2 ဆိုတဲ့ on ဆိုတဲ့အခြေအနေကိုရောက်ရှိသွားတဲ့အခါမှာဒီနေရာမှာရှိနေတဲ့ BR ဆိုတဲ့အစက 10A IGN ဆိုတဲ့ဖြူကိုဖြတ်မယ်ဖြတ်ပြီးတော့ BN ဆိုတဲ့အစရဲ့ BR ဆိုတဲ့အစရဲ့ဆိုပြီးတော့ခွဲထွက်သွားမှာပဲဖြစ်ပါတယ် BN ဆိုတဲ့အစကဒီနေရာကနေပြီးတော့ circuit opening relay တွေကိုရောက်ရှိမှာပဲဖြစ်ပါတယ် circuit opening relay ရဲ့ coil band ချမ်းကနေပြီးတော့ GY ဆိုတဲ့အစကနေပြီးတော့ ECU တွေကို FC ဆိုတဲ့အစကရောက်ရှိသွားမှာပဲဖြစ်ပါတယ်တော့ဖွင့်လိုက်တဲ့အခါမှာ plug Bတွေ BADD တွေက ECU ကို power supply ပေးနေမှာပဲဖြစ်ပါတယ်နောက်တစ်ဆအနေနဲ့ BN ဆိုတဲ့အစကလည်း IGSW ဆိုပြီးတော့ ECU တွေကိုရောက်ရှိနေမှာပဲဖြစ်ပါတယ် IGSW ဆိုတာကတော့တော့ဖွင့်ထားတယ်ဆိုတဲ့အစပဲဖြစ်ပါတယ်တော့ဖွင့်တဲ့အချိန်မှာ ECU ကို signal အနေနဲ့ပို့ပေးထားတာပဲဖြစ်ပါတယ် ECU ကနေပြီးတော့ STB ဆိုတဲ့ signal ကိုယူမယ် STB ဆိုတာကတော့ solid state ရဲ့ signal ပဲဖြစ်ပါတယ်ဒီ signal ကိုယူပြီးသွားတဲ့အခါမှာ ECU ကနေပြီးတော့ MREN ဆိုတဲ့အစကိုထုတ်ပြီးမှာပဲဖြစ်ပါတယ် MREN အစကိုထုတ်ပြီးဖို့အတွက်က starting ဆိုတဲ့အခြေအနေကလိုအပ်တာပဲဖြစ်ပါတယ်စတာမော်တာကိုမှုှလိုက်တဲ့အခါမှာ MREN ဆိုတဲ့အစကိုထုတ်ပြီးမယ် MREN အစကိုထုတ်ပြီးဖို့အတွက်ကအချက်နှစ်ချက်လိုအပ်တာပဲဖြစ်ပါတယ်ပထမတစ်ချက်ကတော့စတာမော်တာလာတဲ့ signal ပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ crankshaft position ရဲ့ signal ကိုလိုအပ်တာပဲဖြစ်ပါတယ် engine နိုးနေတဲ့အချိန်မှာ ECU ကို crankshaft position ရဲ့ signal ကရောက်ရှိမှာပဲဖြစ်ပါတယ် engine ကိုစတင်နှိုးတဲ့အချိန်မှာကတော့ starter motor ရဲ့ signal ကရောက်ရှိမယ် starter motor ရဲ့ signal ရောက်ရှိသွားတဲ့အခါမှာ MREN ဆိုတဲ့အစကို ECU ကထုတ်ပေးတာပဲဖြစ်ပါတယ် MREN ဆိုတဲ့အစကတော့အညိုပေါ်မှာအနက်ဆင်းပဲဖြစ်ပါတယ်အညိုပေါ်မှာအနက်ဆင်းအစကဒီကနေပြီးတော့ EFI relay တွေကိုရောက်ရှိမှာပဲဖြစ်ပါတယ် EFI relay ကိုရောက်ရှိတဲ့အခါမှာ EFI relay ရဲ့ coil match ချမ်းကိုစီစဉ်မယ်စီစဉ်ပြီးတော့ ground ကျသွားမှာပဲဖြစ်ပါတယ် ground ကျသွားတာဖြစ်တဲ့အတွက် EFI relay ရဲ့ switch back ချမ်းကအလုပ်လုပ်မယ် switch back ချမ်းကအလုပ်လုပ်ပြီးတော့ဒီအစကနေပြီးတော့ circuit opening relay ရဲ့ switch ကိုရောက်ရှိမှာပဲဖြစ်ပါတယ် circuit opening relay ကနေပြီးတော့တိုင်ကြီးထဲမှာရှိနေတဲ့ EFI band ကိုရောက်ရှိမှာပဲဖြစ်ပါတယ် EFI band ကိုရောက်ရှိသွားတာဖြစ်တဲ့အတွက် EFI band ကအလုပ်လုပ်မယ်EFI band အလုပ်လုပ်တဲ့အတွက် engine ကနိုးသွားမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ ECU ကနေပြီးတော့ starter signal သို့မဟုတ် crankshaft position sensor လာတဲ့ signal ကိုယူပြီးတော့ MREN ဆိုတဲ့အစကိုထုတ်ပေးတာပဲဖြစ်ပါတယ်။ MREN ဆိုတဲ့အစထုတ်ပေးလိုက်တဲ့အခါမှာ EFI band ကအလုပ်လုပ်တာပဲဖြစ်ပါတယ်။ EFI band အလုပ်လုပ်တဲ့အတွက် engine ကနိုးသွားမှာပဲဖြစ်ပါတယ်။ MREN ဆိုတဲ့အစကိုထုတ်ပေးတာနဲ့တပြိုင်နက် ECU ကနေပြီးတော့ injector တွေ ignition coil တွေရဲ့အစတွေကိုလည်းထုတ်ပေးတာပဲဖြစ်ပါတယ်။အဲဒီခါမှာ engine ကနိုးသွားမယ်။ဒီလိုပုံစံမျိုးနဲ့ engine control system မှာထိန်းချုပ်ပေးထားတာပဲဖြစ်ပါတယ်။ဒါကတော့ engine
engine control system ရဲ့ circuit diagram ကိုဖတ်ရှုပြီးသွားတဲ့အခါမှာ troubleshooting လိုက်တဲ့အခါမှာဆိုရင်တော့ဒီလိုပုံစံမျိုး system outline ကိုဖတ်ရှုပေးရမှာပဲဖြစ်ပါတယ်ဒါကတော့ input signal တွေပဲဖြစ်ပါတယ် input signal တွေကတော့ engine coolant temperature sensor oxygen sensor တွေ RPM signal တွေ throttle ရဲ့ signal တွေ brake speed ရဲ့ signal တွေ AC switch ရဲ့ signal တွေ battery ရဲ့ signal တွေintake air volume signal ဖြစ်တဲ့ MES sensor လာတဲ့ signal တွေ stop light switch ရဲ့ signal တွေ starter signal တွေ engine knocking signal ဖြစ်တဲ့ NOT sensor ရဲ့ signal တွေ 4WD ရဲ့ signal တွေ intake air temperature ရဲ့ signal တွေ air fuel ratio လို့ခေါ်တဲ့ AF sensor လာတဲ့ signal တွေဒီ signal အသီးသီးကိုယူပြီးတော့ input signal အနေနဲ့စစ်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ control system ပဲဖြစ်ပါတယ် FFI ရဲ့ control system တွေ ESC ရဲ့ control system တွေ oxygen sensor ရဲ့ heater ကို control လုပ်တဲ့ system တွေကိုလည်းဒီနေရာမှာဖတ်ရှုနိုင်မှာပဲဖြစ်ပါတယ်ဒါကတော့ service hand ဖြစ်ပါတယ်ကားပြင်တဲ့အခါမှာဒီနေရာမှာရှိနေတဲ့အချက်လက်တွေကိုကိုးကားပေးရမှာပဲဖြစ်ပါတယ်ဒါကတော့ EFI relay ကိုစမ်းသပ်တဲ့ပုံစံပဲဖြစ်ပါတယ် ST ဆိုတဲ့ start ဆိုတဲ့အခြေအနေမှာဆိုရင်တော့ EFI relay က on နေမှာပဲဖြစ်ပါတယ်ဒါကတော့ circuit opening relay ပဲဖြစ်ပါတယ်ဒါကတော့ injector ပါ injector မှာဆိုရင်လည်း injector မှာရှိနေတဲ့ pin number 1နဲ့2ကိုတိုင်းတာတဲ့အခါမှာ 73.4 ကနေပြီးတော့ 14.2 ohm လောက်ရှိပါတယ်ဒါကတော့ injector တွေမှာရှိနေတဲ့ ohm တွေကိုစမ်းသပ်စစ်ဆေးတာပဲဖြစ်ပါတယ်ဒါကတော့ engine coolant temperature ကိုစမ်းသပ်စစ်ဆေးတာပဲဖြစ်ပါတယ် engine coolant temperature ကိုစမ်းသပ်စစ်ဆေးတဲ့အခါမှာအပူချိန်အနှုတ်20 degree Celsius မှာဆိုရင်10ကနေပြီးတော့20 kilo ohm ကြားရှိမှာပဲဖြစ်ပါတယ်အပူချိန်60 degree Celsius မှာဆိုရင် 0.4 ကနေပြီးတော့ 0.7 kilo ohm ကြားရှိနေမှာပဲဖြစ်ပါတယ်အပူချိန်80 degree Celsius မှာဆိုရင် 0.2 ကနေပြီးတော့ 0.4 kilo ohm ကြားရှိနေမှာပဲဖြစ်ပါတယ်ဒါကတော့ engine coolant temperature sensor ကိုတိုင်းတာစစ်ဆေးပြီးတော့ကောင်းမကောင်းစစ်ဆေးတာပဲဖြစ်ပါတယ်ဒါကတော့ engine control module ကိုစမ်းသပ်စစ်ဆေးတာပဲဖြစ်ပါတယ် engine control module ကိုစမ်းသပ်စစ်ဆေးတဲ့အခါမှာဆိုရင်တော့ E9, E10, E11, E12, E14 ဆိုတဲ့ socket တွေရှိပါတယ်အဲ့ဒီ socket မှာရှိနေတဲ့သက်ဆိုင်ရာ pin နံပါတ်တွေကိုကားတော့ဖွင့်ပြီးတော့ voltage တွေတိုင်းမယ်ဒီလိုပုံစံမျိုး voltage တိုင်းပြီးတော့ ECU ကို power supply ရောက်မရောက်ကိုစမ်းသပ်စစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါကတော့ plug B ဆိုတဲ့အစပဲဖြစ်ပါတယ် plug B ဆိုတဲ့အစနဲ့ E1 နဲ့တိုင်းတာလိုက်တဲ့အခါမှာ9ကနေပြီးတော့14ဖို့ကြားရှိနေရမှာပဲဖြစ်ပါတယ်အဲ့ဒီအချိန်မှာကတော့ ignition switch ကို on ထားရမှာပဲဖြစ်ပါတယ်ဒါကတော့ BADD ဆိုတဲ့အစပဲဖြစ်ပါတယ် BADD နဲ့ E1 ကိုတိုင်းတာလိုက်တဲ့အခါမှာ battery voltage အတိုင်းရောက်ရှိနေရမှာပဲဖြစ်ပါတယ် BADD ဆိုတဲ့အစကတော့အမြဲတမ်း battery voltage ရောက်ရှိနေမဲ့အစပဲဖြစ်ပါတယ်ဒါကတော့ sensor တွေရဲ့ signal အစတွေပဲဖြစ်ပါတယ် VC နဲ့ E2 ကိုတိုင်းတာလိုက်တဲ့အခါမှာ5volt နီးနီးထွက်နေရမှာပဲဖြစ်ပါတယ် VDA နဲ့ E2 ကိုတိုင်းတာလိုက်တဲ့အခါမှာ throttle ပိတ်နေတဲ့အချိန်မှာဆိုရင်တော့ 0.6 volt လောက်ရှိပါတယ်throttle ကိုအပြည့်ပွင့်နေတဲ့အချိန်မှာဆိုရင်တော့4 volt လောက်ရှိမှာပဲဖြစ်ပါတယ်ဒါကတော့ STA နဲ့ E2 ကိုတိုင်းတာတာပဲဖြစ်ပါတယ် ignition switch ကို on ပြီးတော့ starting ဆိုတဲ့အခြေအနေမှာဆိုရင်တော့10 volt အထက်ရှိနေရမှာပဲဖြစ်ပါတယ်ဒါကတော့ W ဆိုတဲ့အစနဲ့ E1 ကိုတိုင်းတာတာပဲဖြစ်ပါတယ်ဒီအခြေအနေမှာဆိုရင်တော့ပြဿနာဇုံတရားလည်းမရှိဘူး engine ကလည်း running ဆိုတဲ့နှိုးထားတဲ့အခြေအနေပဲဖြစ်ပါတယ်အဲ့ဒီအချိန်မှာဆိုရင်တော့ battery voltage တိုင်းရောက်ရှိနေရမှာပဲဖြစ်ပါတယ်ဒါကတော့ THW နဲ့ E1 အခြေအနေပဲဖြစ်ပါတယ် THW နဲ့ E1 ကိုတိုင်းတာလိုက်တဲ့အခါမှာအပူချိန်80 degree Celsius မှာကားတော့ကုန်ဖွင့်ထားတဲ့အခြေအနေမှာဆိုရင် 0.2 ကနေပြီးတော့1 volt လောက်ရှိနေရမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးပေးထားတဲ့အချက်လက်တွေကိုတိုင်းတာစစ်ဆေးပြီးတော့ ECU ကောင်းမကောင်းကိုလည်းစစ်ဆေးနိုင်မှာပဲဖြစ်ပါတယ်ဒါကတော့ပစ္စည်းစိတ်ပိုင်းတွေရဲ့ဒီနေရာတွေပဲဖြစ်ပါတယ် A12 ဆိုတာကိုစာမျက်နှာ30မှာကြည့်ရှုနိုင်မှာပဲဖြစ်ပါတယ် E9 ဆိုတာကိုလည်းစာမျက်နှာ31မှာကြည့်ရှုနိုင်မှာပဲဖြစ်ပါတယ်ဒါကတော့ pass location လို့ခေါ်တဲ့ပစ္စည်းစိတ်ပိုင်းတွေရဲ့ဒီနေရာတွေပဲဖြစ်ပါတယ်ဒါကတော့ relay block တွေရဲ့ဒီနေရာတွေပါဒါကတော့ junction block တွေနဲ့ wire harness connector တွေရဲ့ဒီနေရာတွေပဲဖြစ်ပါတယ်ဒါကတော့ connector တွေရဲ့ဒီနေရာတွေနဲ့သက်ဆိုင်ရာ connector တွေကဘာကိုရည်ညွှန်းထားလဲဆိုတာကိုရှင်းပြပေးထားတာပဲဖြစ်ပါတယ်ဒါကတော့ ground point တွေရဲ့ဒီနေရာတွေနဲ့ ground point တွေကဘယ်နေရာမှာ ground ချထားလဲဆိုတာကိုရှင်းပြပေးထားတာပဲဖြစ်ပါတယ်ဒါကတော့ split point လို့ခေါ်တဲ့ခွဲထွက်တဲ့ point တွေပဲဖြစ်ပါတယ်ခွဲထွက်တဲ့ point တွေကလည်း E1 ကဘယ်နေရာမှာတည်ရှိနေလဲ E1 ကရောဘာကိုရည်ညွှန်းနေလဲဆိုတာကိုရှင်းပြပေးထားတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးခဲ့တာကတော့2002 Toyota 4Runner ရဲ့ engine control system နဲ့ပတ်သက်ပြီးတော့ရှင်းပြပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ